အရန်စိတ်ပူနေကြမယ့်အစာ COVID-19 ကိုမိမိကစကာကွယ်ကြရအောင်လက်ကိုခဏခဏဆေးပါလူစုလူဝေးရှောင်ရှားပါနာစိတ်ချောင်းဆိုရင်အိုးသာပါကိုကြောင့်ကိုဆက်သွာမာဒါလုံးဝလုံးဝမကောင်းပါမိမိကစကာကွယ်ပါမျက်လုံးနှာခေါင်းနဲ့မျက်နှာဇယေဟိုအဝေးမှာလက်ကိုငိမ့်ငိမ့်ထားပါကိုကိုကူးဆက်သွားမာဒါလုံးဝလုံးဝမကောင်းပါ COVID-19 ဟာတကယ်ကြောက်စရာအာဟာအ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 ာလက်ဆေးပါအာလုံးအာလုံးအာလုံးလက်ဆေးပါဒီလိုဒီလိုဒီကိုထားပါWash your hands, let's fight together, go away, Corona. Stay inside, avoid the crowd, this is not forever. Let's be stronger, wipe your tears, and let's rebuild a better wall. Go away from every place, go away, Corona.အားလုံးမင်္ဂလာပါ online ကိုကြည့်နေတဲ့ဒီပြည်သက်အားလုံးကိုကျွန်တော်ဒီကနေ့မင်္ဂလာပါလို့နှုတ်ခွန်းဆက်တာပါတယ် Andy Grace ကိုလည်းမင်္ဂလာပါလို့နှုတ်ခွန်းဆက်တာပါခင်ဗျာမင်္ဂလာပါရှင်ဟုတ်အဲ့တော့ online ကြည့်နေတဲ့ဒီ audience တွေအကုန်လုံးပေါ့နော်ဒီမှာကြည့်နေတဲ့သူတွေအကုန်လုံးရောသိသွားအောင် Andy Grace ရဲ့နာမည်လေးနဲ့လက်ရှိလုပ်နေတဲ့အလုပ်အကိုင်လေးတွေတစ်ချက်ပြောပြပေးပါခင်ဗျာဒီမှာတော့စဉ်စဉ်ဖက်ပါဟုတ်ဒီမှာမျက်စိရှိတဲ့ချိသမျှလူတွေအကုန်လုံးအကူအညီတဲ့လုပ်တော့ပါโอเคครับကျွန်တော်တို့ပုံမှန်အဖြစ်တော့ဗောနော်ဟိုကျွန်တော်တို့ငယ်ငယ်တည်းကအမြဲတမ်းအားပေးခဲ့ရတဲ့အမှုပညာရှင်ဆိုလဲဟုတ်ပါတယ်ကျွန်တော်တို့ဒီခုနောက်ပိုင်းမှာဆိုရင်လည်းဒီ grace ရဲ့လှုပ်ဆောင်မှုတွေအားလုံးကဟိုကျွန်တော်လေးစားအားကြတဲ့ဟိုပုံကူတွေမှာလည်းပါပါတယ်ခင်ဗျ Thank you โอเคครับAndy Grace ရဲ့အမှုပညာလောကဟိုစပြီးတော့ဝင်လာတဲ့နှစ်ကလေးဗောနော်ပြီးရင်နားလိုက်တဲ့နှစ်လေးအဲ့အဲ့လေးတစ်ချက်ပြောပြပေးပါဦးခင်ဗျာ။ဩကျမလည်း1990တခုနှစ်ကစတော့ရုပ်ရှင်ရိုက်တာပေါ့။1990တခုနှစ်နှစ်ခုနှစ်လောက်ကြာတော့ရုပ်ရှင်မင်းသမီးဖြစ်ကနာပါတယ်ရှင့်။ဟုတ်ဟုတ်ဟုတ်ပါလိမ့်။ဟုတ်။အဲ့ဒါဆိုကျေးဇူးတင်ပါတယ်အဲ့ဒီ။ဟိုလေကျွန်တော်တို့ဒီအခု COVID-19 ဖြစ်တာပေါ့နော်။ COVID-19 ဖြစ်လာဆိုတော့ကျွန်တော်တို့မြန်မာပြည်မှာ COVID-19 ရောဂါဖြစ်လာတဲ့အချိန်ကြတော့ကျွန်တော်တို့ပြည်သူတွေဒီအရင်တော့လုံနေတွားနေကြပုံစံနေမဟုတ်တော့ဘဲနဲ့တချို့ stay home လုပ်ရတယ်တချို့အလုပ်မဖြစ်မနေလုပ်ရမဲ့သူတွေဆိုရင်လည်းဖတ်လုပ်ရရှိရပေါ့နော်ဒီပုံမှာကိုကိုရံရောဒီမြန်မာပြည်မှာဒီကက်ကြီးဖြစ်လာတဲ့ပုံမှာမူတည်ပြီးမှဟိုဘယ်လိုမျိုးလေးများဟိုမြင်လဲပေါ့နော်ပြီးရင်ဟိုကို့အတွက်ကောင်းမတဲ့ shutdown ကိုကြည့်မယ်ဆိုရင်လည်းဘာရှိနိုင်လဲဆိုတာလေးတစ်ချက်ပြောပြပေါ့pandemic လို့ခေါ်တာပေါ့နော်ကာယောဂါအဖြစ်နဲ့ရောက်လာခဲ့တဲ့ဟာကျမတို့တားလို့တော့မရဘူးပေါ့သူနဲ့အဆင်ပြေအောင်ပေါ့ကိုယ့်ရဲ့ lifestyle ကိုပြောင်းနေရမှာဖြစ်ပါတယ်အိမ်မှာလွတ်လွတ်ရမယ့်လူတွေကလည်းအိမ်မှာလွတ်လွတ်ရမှာ now ဘလို့ကံမရှိရတဲ့လူတွေကလည်းကျမတို့ရဲ့တမာတိကျမတို့ရဲ့သိခါကျမတို့ရဲ့ဇွဲလုံးလာတွေကို test လုပ်တဲ့မှတ်ကြောက်တဲ့နေတဲ့အချိန်လို့ကျမတို့ယုံကြည်တယ်အလုံးမရှိဘူးဆိုတာတဲ့အလုံးမရှိရှိတာကိုရှာပြီးတော့ daily routine ကိုပြန်ပြီးတော့ပြောင်းကြည့်မယ်ဆိုလို့ရှင်တော့နေလို့ရပါတယ်။ဟို idol ဖြစ်နေလို့ဟိုအချိန်နေပုံနေလို့မလို့ဟိုရမ်းတည်ရမ်းရမ်းနေမယ်ဆိုလို့ရှင်တော့ဘဝအကျိုးမရှိဘူးလေ။ဒီကိစ္စကမပြေနိုင်လို့ရှင်ကိုကအဆက်ပဲလက်ခံရမယ်လက်ခံပြီးသွားလို့ရှင်ကိုဘဝကိုပြန်ပြောင်းလို့ရပါတယ်။ကျမတို့လည်းဒီလိုပဲအိမ်မှာနေရတယ်ဆိုပေမဲ့လို့အဲ conferencing တွေလုပ်ပြီးတော့အစည်းအဝေးတွေထိုင်ပေးရတယ်မပြီးသေးတဲ့ leftover ပေါ့အဲ project တွေကိုပြန်ပြီးတော့ review လုပ်ရတယ်တချို့စားပြောင်းရတယ်တချို့ကတခါလေရက်ကိုရက်ပြီး drop လုပ်လိုက်ရတာလည်းရှိလာဒါတွေကိုလုပ်ဖို့အတွက်အချိန်ရတယ်လို့အဲ့လိုယူဆဖို့ကောင်းပါတယ်ဟုတ်ကဲ့ခင်ဗျဟုတ်ဒါကျွန်တော်တို့ဒီ positive thinking ရကြည့်မယ်ဆိုရင်ဒီကောင်လေးကျွန်တော်တို့ကြည့်လို့ရတာပေါ့နော်ပြီးတော့ဟိုအလုပ်လုပ်လို့မရဘူးဆိုတော့အော်နေရတဲ့ကိုယ်မှလုပ်လို့ရနိုင်တဲ့အရာတွေအားလုံးအများကြီးပါပဲ stay home ဖြစ်သွားရင်ပိုတော်မှအလုပ်နည်းနည်းပိုရှုပ်သွားတာပေါ့နော်အရင်စာရင်ဒါမှမဟုတ်ဒါပါရုပ်ရှင်ပါလေဟို90ခုနှစ်တည်းတုန်းကဆိုအစိုးရပေးတဲ့ 35 mm celluloid film မျိုးပေါ့အာကိုနေခဲ့ရတာဘယ်သူမှနိုင်ငံခြားကနေတော့တွင်းပိုင်ခွင့်မရှိဘူးလေ
င်အဲ့လိုနေခဲ့တဲ့အချိန်မှာတစ်ခါတည်းဟန်ကြလို့ရှိရင်ဖလင်းပြလို့အစိုးရကိုယ်နဲ့ကထုတ်မပေးလို့ဆိုလို့ရှိရင်6လတို့7လတို့အလုံးမရှိပါဘူးအဲ့ဒါမျိုးကိုလည်းနေခဲ့ရဘူးအဲ့ဒီအချိန်ဒီမှာကျမတို့ရဲ့ ancestor ပေါ့အရှိမရှိနေတဲ့လူကြီးတွေอ่ะပေါ့နော်ဟိုအလုံးဆိုတာဟာတစ်ချိန်လုံးမိုးရွာနေမှာမဟုတ်ဘူးအဆူဆူဆောင်းဆောင်းထားရမယ်အစားစရာမရှိရင်နေပါစေအိပ်စရာနေရာလေးတော်တော်မပူအောင်နေရမယ်အဲ့လိုလေ mental စရာလေကောင်းကောင်းကြီးပေးခဲ့တာဖြစ်တယ်လို့ကျွန်တော်မျိုးကျွန်တော်တို့အလုံးမရှိတဲ့ကာလတွေကိုလေဟိုအိန္ဒိယရစွာနဲ့ဖြတ်သန်းနိုင်ခဲ့ပါတယ်ဟုတ်ကဲ့ခင်ဗျာဟုတ်ဟုတ်အပုံမှန်အပြင်ကျွန်တော်တို့လည်းဟိုများသောအပြင်ဟိုမကောင်းတာတွေပဲတွေးနေတာမကောင်းတာတွေပဲကျွန်တော်တို့ဒီ focus မိနေတဲ့အတွက်စဉ်းစားမိနေမှာပဲပေါ့နော်အခုမှကိုလှုပ်လို့ရတဲ့အပိုင်းတွေလုပ်မယ်အဲကိုလေ့လာလို့ရတဲ့အပိုင်းတွေလေ့လာမယ်ကိုအိမ်မှာလှုပ်လို့ရတဲ့အရာတွေလုပ်မယ်ပြီးရင်နောက်တစ်ခုဒီယောဂနဲ့ပတ်သက်ပြီးတော့အဲကျွန်တော်စဉ်းစားမယ်ဆိုရင်လည်းဒါစီကျွန်တော်တို့နောက်ဆုံးဖြစ်တဲ့ကျွန်တော်နိုင်ငံလည်းဖြစ်တယ်အဲရှေ့မှာဟိုဒီအချက်လက်တွေအများကြီး figure တွေအများကြီးကျွန်တော်တို့တွေ့ခဲ့တယ်ဆိုတော့အများကြီးလည်းပြုပြင်ဆင်လို့ရမယ်လို့တော့ကျွန်တော်တို့ကတော့အကောင့်ဘက်ကနေယူဆတာပေါ့ဟုတ်ပါဘူးလောကီမှာဘလောက်ကြီးပဲအကောင်ကြီးကကြီးနေကြီးနေအပဝင်းနေတယ်လဲရောညီတွေမနေနိုင်လို့ရှင်ဂေါ်ဇီလာဆိုတာကြီးကကဘာပျောက်သွားတာပဲဟုတ်ဟုတ်တစ်ခါကြီးကအခုထိရှိနေတော့မှရှိတယ်ဘာလို့ဆိုတော့ပဝင်းကျင်နဲ့ပြောင်းပြီးတော့ပေါ့နော်နေနိုင်တဲ့လူမှ survive ဖြစ်မှာဟုတ်ဟုတ်ပါရဲ့ anyways ဒီကောင်ဟို flexible ဖြစ်တာပေါ့ကျွန်တော်တို့ဒီအားလုံးရဲ့ဒီပဝင်းကျင်ပေါ်မှာမူတည်ပြီးကျွန်တော်နေထိုင်ခြင်းစီပါပဲဖြစ်ဖြစ်ဒါအကောင်းဆုံးပဲလူဝဲဖြစ်ဖြစ်တရိတ်ဆံပဲဖြစ်ဖြစ်ပေါ့နော်တကယ်လို့ဒါကျွန်တော်တို့ဒီ concept အရကိုယ်စားအမြဲတမ်း against တွေပဲတွေးနေမယ် reject ပဲလုပ်နေမယ်ပြီးရင်လောကကြီးကို blame အပြစ်တင်နေမယ်ဆိုရင်အမြဲတမ်းဒီလူစီဟိုအောင်မြင်တိုးတက်ဖို့ကတော်တော်ခက်ခဲသွားမှာပါ blame game မှာပျော်နေတဲ့လူဟာသူ့ဘဝရဲ့ future ပျောက်သွားတာပေါ့နော်ကျွန်မလူတွေအကုန်လုံးကအခုပြောနေကြတာပေါ့ virus chain ကိုvalue chain တို့ monetary chain တို့ supply chain တို့အဲ့လို chain တွေပြောပြောနေတဲ့အချိန်ထဲမှာကျွန်တော်လူတွေမိနေတယ်လို့ထင်တာကတော့ကုသိုလ် chain နဲ့အကုသိုလ် chain ပဲကုသလ chain နဲ့အကုသလ chain ပေါ့အဲ့ကုသိုလ် chain ကိုမိနေကြတယ်ဘာလို့လဲဆိုတော့အမျိုးမျိုးကြီးတန်းချောင်းမခင်ပြီးတော့ပတ်စံရဲချင်းတာနဲ့လူတွေလည်းဒီပညာတွေတက်တာကုလသမဂ္ဂယုံတယုံလုံးတော်မှာစိုက်ပြီးတော့နေနေတာအဲ့အားလုံးမှာဒီလောက်ချက်အောင်မှာတောင်းနေချီပြီးတော့တင်းနေပြီးတော့တန်းနေချီပြီးတော့infection ရှိတာဘာဖြစ်လို့ဗမာပြည်က6ရောက်တဲ့တရားလာလဲလို့ပါဒါမျိုးတွေမေးလာကြတယ်ပေါ့နော်ကျမကအဲ့ဒီမှာဘာလို့သွားမြင်လဲဆိုကုသိုလ်ချင်းနဲ့အကုသိုလ်ချင်းကိုသွားမြင်တာဘာလို့ဆိုအဲ့လိုတန်းကြီးကဟိုဒီတော့ဒီလောက်လည်းမချမ်းသာဘူးပေါ့နော်ဒါမှမဟုတ်ကျမကစေတနာထားတယ်တယောက်ကိုတယောက်မေတ္တာနဲ့ကူညီတာတွေရှိတယ်။နောက်ဘာသာတရားအစုံအမအရာလည်းပဲငယ်စဉ်ကလေးကနေစိတ်ကောင်းတစ်ခုထားရမယ်ဆိုရင်ကုသိုလ်တရားကိုပွားများရမယ်။ကုသိုလ်နဲ့အကုသိုလ်ဒါလည်းကိုယ့်ရဲ့နောက်ဘဝကိုပါမယ်ဆိုရင်အစုံအမနဲ့ကြီးလာကြတာလေ။အဲ့တော့သူများရဲ့စာလို့ရှင်တော့ကျမတို့ပို့ပြီးတော့ဟိုကုသပွားများဖို့အတွက်ခွင့်လန်းရတယ်လို့ထင်မှာနယူးယောက်ကိုကြည့်လိုက်လေနယူးယောက်ကကျမမြင်အကုသချိန်ကြီးကိုမြင်ရဘာလို့လဲဆိုနယူးယောက်ဒီမှာရှိနေတယ်ဟိုရှေ့ရှေ့ကဘာစစ်တွေကလေးကကြည့်လိုက်လို့ရှင်ဂိုင်းနေနဲ့တယောက်ကိုတယောက်လောဘတွေဒေါသတွေနဲ့နေချကျမကနယူးယောက်ကယူအန်မှာ2002ခုနှစ်တုန်းကဒီ entertainment education research methodology ဆိုတာသွားပြီးတော့တင်ယူခဲ့ရပါဘူးကွာအဲ့ချိန်မှာကိုဟိုတယ်အနေရောမှာအဲ့ New York UN building 3ကိုပေါ့နော်သွားတဲ့ခါကျလမ်းလျှောက်ရတာလမ်းလျှောက်တဲ့ကြာလူတွေအကုန်လုံးကကျမလည်းဘာမှမတော်မှမြန်မြန်လျှောက်ပြမိမှမျိုးပေါ့ဒါပေမဲ့ဟိုရောက်တဲ့ခါကျသူကလျှောက်တော့မဟုတ်တာပဲခုစားခုစားပြေးနေတယ်လို့ပဲအဲ့တော့ရှင်မမင်းရက်နေမနေနဲ့မင်းနေမနေနဲ့မင်းကရှင်မသွားမသွားနိုင်လို့ရှိရင်မိဖက်ရမယ်ဆိုအတင်းကိုတိုးတက်ပြီးတော့လူတွေကတော့တယောက်ကိုတယောက်မကျင်နာနိုင်ရအောင်เนาะမညာတာနိုင်အောင်အဲ့လိုတိုးတက်ပြီးတော့လဲသွားကြတာ။နောက်နယူးယောက်မြို့ကြီးမှာရှိနေတဲ့ UN ကြီးတစ်ခုလုံးကလူတွေအကုန်လုံးဟာသူတစ်ပါးရဲ့အလှူငွေနဲ့ပေါ့နော်လှုပ်လှုပ်နေကြ။ကျမတို့ဆိုရင်ဘာသာရေးအစုံအမအရအလှူငွေအလှူရှင်ကနေပြီးတော့ပေးတဲ့ပတ်စံနဲ့ထမင်းစားရမယ်ဆိုရင်တော့မှအလှူရှင်ကိုမြစ်တာပို့ရတယ်လေဟုတ်ကဲ့အဲ့ UN ရဲ့ဒီ
operation ni de ma raw jama alu shin ye pasan ni ko kai myo tong ni de lu de ma weda sedana ri shi ye jama ru lo ho sedana ta khu le mho hou daw weda ba ba lo le so min blaw thi tong ma le du ho tong ma le a be lo tong ma le tong mi daw lo shin da ne a sin ma pye u ko myo man pha de lo mho hou so yin be du re ko be nai ngan ko be lo a ye yu me so le punishment plan ni ma be naw ga ni weda sedana ri punishment plan ni ya သူတို့ရဲ့ computer time မှာရှိရဲ့အဲ့တော့ကျွန်မမြင်နေတာလေတကယ်တော့အခုတို့ဟာ wave ကြီးတာဖြစ်မယ်ဆိုလို့ရှင်အရှင်တင်းကြီးကြီးနဲ့တောင်းရဲလို့ကိုမြင်တာအာ UN General Assembly ကိုကြည့်လိုက်လို့ရှင်ဒီတိုင်းပဲအတောင်နဲ့တယောက်ကိုဘယ်လိုအပြစ်တင်ရမလဲဘယ်လိုဟိုအရေးယူရမလဲအဘယ်သူလုပ်နေတာတော့ဘလောက်မကောင်းဘူးဆိုတာပေါ့ကြရမလဲဒါတွေပဲအားတွေကစိုက်နေကြတာဆိုတာဝေဒစေတနာရပူရပူလောင်တာပေါ့အဲ့တော့အကူကိုချိန်ရအိမ်မှာရှိရဒါကြောင့်မလို့ဒါကဘာလုံးမှအများဆုံးသိပြီးတော့အများဆုံးကူတာသူတို့ဖြစ်တယ်လို့ကျွန်မတော့ဆွဆွဲခြင်းလဲဒါ that's my personal feeling โอเคခင်ဗျဟုတ်အဓိကတော့ဟိုဒါဟို integrate ပြောတာအရင်မှတ်ပါလေဘာဖြစ်ဖြစ်ဒီเออကျွန်တော်တို့ဒီ impact ကဘယ်ပေါ်မှာတက်ရောက်လဲဆိုတော့ယောဂဖြစ်တာချင်းတူတာပေါ့เนาะအဲတူတယ်ဒါပေမဲ့ကျွန်တော်တို့ယုံကြည်ကိုယ်ွယ်ရကျွန်တော်ကုသိုလ်ကောင်းမှုဟိုအကုသိုလ်လုံးမှုပေါ်မှာ motive ပြီးမှကျွန်တော် effect ကဟိုတက်ရောက်ပုံချင်းတော့မတူဘူးပေါ့တယောက်နဲ့တနိုင်ငံနဲ့တနိုင်ငံနဲ့ကွာခြားမှုတော့ရှိတာပေါ့เนาะအဲ့တော့ဒီတဲမှာမှာကျွန်တော်တို့အနည်းဆုံးဖြစ်အောင်တော့ကိုယ်စိတ်ကိုရောကိုယ့်ရဲ့ပတ်ဝန်းကျင်ကိုရောနေထိုင်မှုတွေရောအဆက်ဆက်ရရဒီ equality ဖြစ်အောင်နေထိုင်မယ်ဆိုရင်တော့ဘာပဲဖြစ်ဖြစ်တော့ကောင်းလိမ့်မယ်လို့တော့ကျွန်တော်ကတော့ယူဆတာပေါ့လေဟုတ်ကဲ့ပါခင်ဗျဟုတ်အဲ့ဆိုရင် any grace ဆိုနောက်တဲ့ဟိုတစ်ခုလောက်ကျွန်တော်မေးချင်တာပေါ့နော်အရင်တော့ကတော့ကိုယ့်ရဲ့ lifestyle ကတော့အပြင်သွားတယ်လောက်ဆရာရှိရလောက်တယ်ပေါ့နော်ပုံမှန်အတိုင်းပဲသွားနေကြလာနေကြအခုလိုမျိုးဒီ covid 19ဖြစ်တဲ့နေရာမှာ stay home ဖြစ်တဲ့နေရာမှာကိုယ်ဒီအိမ်မှာရှိတဲ့အချိန်ကြတော့ကိုယ့်ရဲ့ lifestyle ကနည်းနည်း change သွားတာအဲ change သွားတဲ့ပုံမှာဒီကိုယ့်ရဲ့ပြောင်းလဲသွားတဲ့ lifestyle လေးကိုတစ်ချက်ပြောပြပါဘူးပြီးတော့လေAny Grace နေနဲ့အဲကိုတို့တခြားတော့ဟိုအရင်တော့မလုပ်တဲ့အိမ်မှာဟိုသူရီတကြလေးလုံးမိ깟မိရလေးရှိနေပြောပြပေးပါခင်ဗျာကျမတော့အလုပ်ကို occupy ဖြစ်ရတာကိုကြိုက်တယ်လေအဲ project တွေကိုလုံးဝပြန်ပြီးတော့ review လုပ်မယ်ဆိုပြီးတော့ yes ကိုပြန်ရေးပြီးတော့ကျမရဲ့ routine work ပေါ့နော်တနေ့တနေ့ကိုအလုပ်လုပ်မဲ့ routine work ကို daily identity ကိုပြန်ရေးတယ်ပြီးတော့တချို့ကိစ္စတွေဆိုရင်တကရဲစပွဲကုန်မောင်းနေရောမလုပ်မရတဲ့ဟာတွေဆိုရင် priority အရာဆိုရင်ဖယ်လိုက်တာပဲစိတ်ရှုံးမခံနိုင်ဘူးပေါ့။နောက်ကျမကိုယ့်ဘာသာကို quarantine ဆိုတော့အခန်းထဲမှာကိုယ်တယောက်စာအတွက်ကိုအကုန်ပြည့်အောင်ထည့်ထားတယ်ထည့်ထားပြီးတော့ဟုတ်ကူပဲစားဖို့တောက်ဖို့အကုန်လုံးကိုလုပ်တယ်။နောက်အပြင်ကိုမဖြစ်မနေသွားရမယ်ဆိုလို့ရှင်တော့ mask တပ်ပါဆိုလို့မနေ့ကတော့ငါတို့ကျမစင်ဆာရုံးမစည်းဝေးသွားတော့ mask တပ်တယ်လက်အိတ်ဆွတ်ပါတယ်။ကျမတို့ TV game ကစားတယ်လို့တော့အသက်ကအပူအသေးလေး၅ခုမပါဘူး။အသက်ဆိုတာတစ်ချောင်းပဲရှိတယ်။အဲ့တော့ဒီတခုတောက်လျှောက်ရမှာပေါ့။ဟုတ်။ဟုတ်ကဲ့ပါဟုတ်။ဒါဘာဖြစ်ဖြစ်တော့ကျွန်တော်ကိုယ်ကိုကာကွယ်စောင့်ရှောက်ခြင်းအထက်ဟိုကျွန်တော်တို့ကအဓိကဟိုကိုက virus distributor ပဲဖြစ်ချင်တာပေါ့နော်ကိုကြောင့်ဟိုတပါးသူတူတယောက်ဖြစ်သွားမှာဟိုဘာပဲဖြစ်ဖြစ်စိုးရိမ်နေနောက်ဆုံးကနောက်တစ်ခုကဒီ virus ကဖြစ်မယ်ဆိုရင်တကယ်လို့သာကိုသာဖြစ်ခဲ့ရင်နောက်ကူးမဲ့သူဒီကိုယ့်ရဲ့အချက်ဆုံးသူတွေပဲဖြစ်မှာကိုယ့်ရဲ့အချက်ဆုံးကိုယ့်ရဲ့ပတ်ဝန်းကျင်မှာရှိတဲ့သူ तू ကသူ့ရဲ့ selector ကသူကဘယ်လိုသွားလဲဆိုတော့သူဒီကိုတာဗျူးမဆိုင်လို့ဖြစ်ခဲ့ရင်ကိုအချက်ဆုံးလူတွေဆက်ခေါ်မှာပေါ့နော်ဒါ virus ရဲ့ definition တခုလို့ကျွန်တော်တို့ကယူဆထားပါပေါ့နော်ဟိုဒါ psychology ရပါပေါ့နော်မချစ်တဲ့သူကြတော့ဟိုဖုန်းလိုက်တော့မကင်ခြင်းဘူးဆိုတော့သူဖြစ်ဖို့တော်တော်ဝေးသွားတယ်ပေါ့နော်အဲဒါမျိုးပေါ့ဒါမျိုးလေးကကျွန်တော်တို့ကယူဆတာပေါ့ကိုကြီးကြီးကိုရောက်လာတဲ့အခါမှာတော့လေကိုယ့်ကိုယ်လည်းကောင်းစွာစောင့်ရှောက်ရမှာလေသူများကိုလည်းကောင်းစွာစောင့်ရှောက်ပေးရမှာဖြစ်တာပေါ့အနည်းဆုံးကိုလည်းပဲကြည်ရမယ်ပေါ့အဲ့တော့ကိုတယောက်ကနေပေါ့ကိုတမိသားစုကိုတမိသားစုကနေကို community တခုကို community တခုကနေကိုတနိုင်ငံကိုစောင့်ရှောက်ရအောင်လို့ကိုအရင်အဆုံးစောင့်ရှောက်ရမှာပေါ့နော် do's and don'ts တွေပေါ်လာပြီးပြီလေအခုဖြစ်ကြတဲ့လူတွေကိုကြည်လိုက်တဲ့အခါကျရင် human right တို့ labor right တို့ marriage right တို့ဆိုပြီးတော့ကိုလိုလို့ရတာပဲဒီလိုလို့ရတာပဲလို့အထွန်းတက်တဲ့လူတွေပဲဖြစ်ကြတာများလာပဲဟုတ်ကုနကတော့နားထောင်နေသေးတယ်
ဟိုကိုရီးယားမှာ night club ထဲကနေတော့ပြန်ပေါ်လာတယ်ဆိုတော့ခဏလေးတော့မတင်းကြီးမခံနိုင်ရအောင်နော်ကိုယ်တက်ကိုစောင့်ရှောက်တဲ့နေရာမှာတချို့ကိစ္စတွေကကိုကိုယ်တိုင်မလုပ်နိုင်လို့ရှိရင်တင်းကြီးခံရမယ်အဆက်ပြစ်လက်ခံရမယ်ပြီးတော့ safe ဖြစ်တဲ့နေ clean ဖြစ်တဲ့နေအထိကိုကစိတ်ရှည်တည်ခံနိုင်တဲ့ဆွမ်းရှိဖို့လိုတယ်ဘာလို့လဲဆိုကိုတယောက်တည်းမဟုတ်ဘူးအကုန်လုံးဖိပတ်ပတ်လဲဟိုပတ်ချလဲဖြစ်တော့မှာဟုတ်ကဲ့ခင်ဗျဟုတ်ကျွန်တော်တို့လေတခုစဉ်းစားတာပေါ့နော်တခုစဉ်းစားတယ်ကျွန်တော်အကောင့်ထဲမှာအတွေ့တခုပေါ်တာပေါ့နော်အဲ့တော့ကျွန်တော်တို့ PSA တိုးသွားတော့ဟို any grace ရောပြင်ဆရာဆရာကြီးဦးလာမြင့်ရောပေါ့နော်အဲကျွန်တော်တို့ဒီအသက်ရွယ်ရဒါလူကြီးပိုင်းမှာရှိရပေါ့နော်အဲကျွန်တော်တို့စကားပြောလိုက်ရင်လူတယောက်ကအာ9မိနစ်ပဲပြောပြော10မိနစ်ပဲပြောပြောဟိုကျွန်တော်တို့ပြောရတဲ့စကားတခွန်းစကားတွေကအကျိုးရှိရလို့ခံစားရပေါ့နော်တစ်ဖက်လူအနေနဲ့အာပညာရတဲ့အကျိုးရှိရလို့ခံစားအဲ့လိုခံစားရအောင်လဲကိုကဟိုအတွေ့အကြုံနဲ့နေမရဘူးကိုလေးလာမှုလည်းရှိတယ်စာပေလေးလာမှုလည်းရှိရမှာအတွေ့အကြုံဆိုတာလူတိုင်းငငယ်ကနေအသက်ကြီးလာရင်တော့လူကြီးဖြစ်ကြမှာပဲဒါပေမဲ့လူကြီးဖြစ်တိုင်းဟိုစကားပြောတိုင်းကျွန်တော်အကျိုးရှိရမဟုတ်ဘူးလေအဲ့တော့အခုလိုမျိုးအဲကိုနဲ့ပြောလိုက်တဲ့အချိန်မှာကျွန်တော်တို့အမြဲတမ်းလေးလာတင်မှုတွေအများကြီးတစ်ခုမဟုတ်တစ်ခုရတယ်ပေါ့နော်အဲ့လိုမျိုးကိုမြဲ up to date ဖြစ်အောင်ဟိုဘယ်လိုတွေလေးလာမှုတွေလုပ်လဲဒါလေးလည်းတစ်ချက်ပြောပြပေးပါဦးprisa when any of me ပြောတယ်ငါ့ကိုရှော့ပြည့်နေတော့ငါ့လေငါ့ရဲ့ application စေအကုန်လုံး update လုပ်တာဟုတ်ဟုတ် experience နဲ့ experiment နဲ့နှစ်ခုကတော့တွဲလာတာကျမတို့အခုဒီ covid 19ဖြစ်သွားတဲ့ဥစ္စာဟာတကယ်တော့ corona virus ဆိုတဲ့ family တွေကပါတာလေအဲ့ဒီ family တွေမှာလည်းပဲကျမတို့ hiv ကိုလည်းဖြတ်တန်းခဲ့ရဘူးလေ sars လည်းတွေ့ခဲ့ဘူးလေ mers လည်းတွေ့ခဲ့ဘူးလေ ebola လည်းတွေ့ခဲ့ဘူးတာပဲအဲ့အချိန်ထဲမှာဘာတွေကိုလုံးရင်တော့အဲ virus chain ကိုဖြတ်လို့ရတယ်ဘာတွေကိုမလုံးရင်တော့ဖြတ်လို့မရဘူးဆိုတဲ့ဟာကို WHO တို့ CDC တို့ကနေ guideline တွေပေးတယ်လေပေးတဲ့ guideline ကို discipline မို့စီကံရှိရှိနဲ့လိုက်နာတဲ့လူကတော့ survive ဖြစ်မှာပဲစီကံမရှိတဲ့လူက survive မဖြစ်အခုဘာပြောနေကြလဲဆိုတော့လူတွေအကုန်လုံးကအစိုးရတွေဟာစံတဝါးဝါးနဲ့လုပ်နေတယ်လို့ပြောတာပေါ့ဟိုဘယ်နိုင်ငံမှာမှ experience မရှိဘူးလေအဲ့ဒါ model case study ရမရှိဘူးလေကျမတို့အရင်တော့ပြောတယ် HIV တော့ဆိုရင်ငါတို့ဘယ်လိုလုပ်ခဲ့ရတာအဲ Ebola ဆိုပြီးဘယ်လိုလုပ်ခဲ့ရတာဒါမျိုးတွေ case study တွေကိုကြည့်ပြီးတော့ပြောတာ哦ဒါပေမဲ့ COVID 19ကိုကျမတို့မှာ experience မရှိဘူး experience မရှိတော့ experiment လုပ်ရမှာပဲတတိရှိဖို့လိုတယ် experiment လုပ်ကြည့်ရမယ်လုပ်ကြည့်တဲ့ခါကျလို့ရှိရင်ဟိုဘက်ဒီဘက်ကိုဖြန့်ပြီးတော့ကြည့်နေရမှာပဲကိုတယောက်တည်းပဲငိုတို့ထိုင်နေတော့မရအောင်အဲ့လိုဖြန့်ကြည့်ပြီးတော့အဲ့ flow ထဲမှာပေါ့နော် information အရာကိုပါနိုင်မှုအတွက်ကိုလုံးဝမယ်လို့ထင်တယ်ကျမတို့ကျမ update လုပ်တဲ့နေရာမှာ information flow ထဲမှာ filter လုပ်ပြီးတော့နေတာပေါ့ဟုတ်ကဲ့ခင်ဗျဟုတ်ဟုတ် information flow ထဲမှာ filter လုပ်ပြီးနေတာဟုတ်ကဲ့ပါ great ကျေးဇူးတင်ပါတယ်အဲ့တော့နောက်တစ်ခုကျွန်တော်နောက်ထပ်မေးခွန်းတစ်ခုထပ်ပြီးမေးချင်တာလေးပေါ့နော်အဲ့တော့အဲ့ဒါဟိုယောဂဒီယောဂစပစ်လာပြီဆိုတော့ကျွန်တော်တို့အိမ်မှာနေတဲ့အချိန်မှာခုန Anigris ပြောလိုက်တဲ့အထက်မှာလည်းတော်တော်များပါပါတယ်အဲ့တော့ကိုယ်အိမ်တုံးမှာဥမာဧည့်သည်လာတာပဲဖြစ်ဖြစ်ဒါမှမဟုတ်ကိုယ်တိုင်အပြင်သွားတာပဲဖြစ်ဖြစ်အိမ်တုံးမှာဒီကျန်းမာရေးနဲ့ပတ်သက်ပြီးကာကွယ်စောင့်ရှောက်ပုံတွေအပြင်သွားပြီးပြန်လာတဲ့အချိန်လေးပဲဖြစ်ဖြစ်လောက်ဆောင်ပုံတွေအ ਨੇ အချင်းလောက်လေးပြောပြပေးပါဦးဒါကမနေ့ဆိုရင်တော့လမ်းလျှောက်တယ်အဲရွှေတောင်ကြီးတစ်ဖက်ကိုလျှောက်လို့ရှင်ခြေလမ်း6000လောက်ရတယ်လीအဲ့ဒါအတွက်မလျှောက်ခင်မှာအဲမတ်စ်ကိုတက်တယ်မျက်မှန်ကိုတက်တယ်နောက်စပယ်မှာလည်းပဲအန်ဒီရှိရဲ့ဆိုတော့ဟိုအကုန်လုံးထည့်ပြီးတော့အုတ်ထုတ်ဆောင်ထားရပေါ့နော်အဲ့လိုနဲ့တောက်ပြီးတော့ပြန်လာပြီးဟေးဆိုလိုက်တာနဲ့ show the start ပဲတခါလေရှိတဲ့အများဖဏတ်ကိုအပြင်မှာချုပ်ခဲ့တယ်အမျက်မှန်နေပါရီအကုန်လုံးကိုအပေါဝါမှာရှိနေတယ်ဘုံထဲကိုထည့်လိုက်တယ်ပြီးတော့ရေချိုးကန်လေးကိုပြေးပြီးတော့တခါလေခေါင်းမှာလျှော်ပြီးတော့ရေချိုးလိုက်တာပေါ့အဲအဲ့ဒီလိုတော့ဒီမှာလှုပ်ပါတယ်ပြင်ကပြန်လာတာနဲ့လှုပ်တယ်နောက်ဟိုမျက်မှန်တို့ဟိုတယ်လီဖုန်းတို့ပေါ့နော်အပြင်ကattach ဖြစ်နိုင်တဲ့နေရာတွေအဲ့ဒါတွေအကုန်လုံးတော့ဒီမှာ sprint နဲ့လीတခါတဲ့ပုတ်သက်စင်းနဲ့ပုတ်ပါတယ်အဲ့လိုတန့်ရှင်းရတော့လုပ်ပါတယ်နောက်ကျွန်းခန်းထဲကလူစိမ့်မလာဘူးလीအဲ့ဒါကြောင့်ပုတ်စင်းတယ်လို့ချက်တယ်ဟုတ်ကဲ့ခင်ဗျာဟုတ်ဟုတ်ကျေးဇူးတင်ပါတယ်လုံးဝစနစ်တကျပဲပေါ့နော်အာကျွန်တော်တို့အားလုံးလည်းဒီလိုမျိုးလေးအဲ any grace လို့ပဲဟိုစနစ်တကျလေးနေထိုင်မယ်ဆိုရင်ဘာဖြစ်ဖြစ်
တူဝမ်ဆာဟိုပေါ့အများပေါ့เนาะကျွန်တော်တို့အားလုံးဟိုနိုင်ငံတော်ကာကွယ်ခြင်းဖြစ်တယ်လို့တော့ကျွန်တော်တို့ယူဆပါပေါ့เนาะဒါကြောင့်လဲဒီအစီအစဉ်လေးကအခုကျွန်တော်တို့ဟိုကိုချစ်တဲ့အမှုပညာရှင်တွေအဲစကားပြောကြဆိုကြရင်းနဲ့သူတို့ရဲ့ like daily lifestyle လေးနဲ့ပြီးယောဂကောက်ွယ်မှုလေးတိသွားတယ်ဆိုရင်ဘာဖြစ်ဖြစ်အားလုံးဒီအဲဟို like ပြီးတော့ဟိုတကယ်ကို view တစ်ဆိုင်နေတိုင်းမှာဆိုရင်ကျွန်တော်တို့ဒီ color ကြီးအမြန်ဆုံးပြီးဆုံးသွားစေခြင်းနဲ့ရည်ရွယ်ချက်လေးပေါ့เนาะဒီရည်ရွယ်ချက်လေးနဲ့ဒီ season လေးကိုလုပ်ချင်းဖြစ်ပါတယ် Andy Grace ပုံမှန်အပြင်ကျွန်တော်တို့အပြင်မှာကြည့်လိုက်ရင်လေအာလူတွေကဟိုသူတို့ရဲ့ကြောက်စိတ်ကပေါ့တာပေါ့เนาะပေါ့သွားကြပေါ့သွားကြ mass မတက်ကြဘူးအဲဒီလိုပဲသွားကြလာကြတယ်ပေါ့နော်အဲ့တော့အဲ့ဒီပေါ့ဆမှုလေးတရက်ကလေကျွန်တော်တို့အချိန်၄-၅လလောက်နိုင်လဲလို့ရတယ်လဲလို့လဲသွားနိုင်တယ်ပေါ့နော်ဘာလို့ဆိုတော့ဒါတွေဒီကြာသွားရင်ဟိုငွေရှိတဲ့သူတွေအတွက်ဘာမှမဖြစ်ပေမဲ့လက်လုံလက်စားတွေတကယ်ကိုကြက်ကြက်တဲတဲနေရတဲ့သူတွေအတွက်ဆိုရင်တော့သူတို့အတွက်ကဒါကြီးကလုံးဝခံစားလို့မရတဲ့အရာကြီးဖြစ်သွားမှာပေါ့နော်အရင်ကတော့လေအဲ့ကျွန်ရဲ့ American မော NGO တခုကနေတငယ်ချင်းကပြောတာ Grace ရဲ့ဒီအလို့ဒီ COVID 19အတွက်ပေါ့ strategy က၃ခုပဲရှိတော့တခုက stop the virus ပေါ့ virus ကိုသိပ္ပံပညာရှင်တွေကလည်းပဲစူးစမ်းပြီးတော့ဆေးရီချာပြီးတော့ပူလာတို့ကာကွယ်လာတို့လုပ်ပေါ့နော်ကျမတို့လူတွေရတယ်လေမန်းနေအနေနဲ့ကလည်းကိုယ်စီကလည်းမကူအောင်သူများတော့မကူအောင်လို့ပေါ့အဲ့လို stop the virus ကတခုဒုတိယတခုကတော့သူက prevent the vulnerable ဟိုယောဂကုဖို့အတွက်လွယ်လွယ်တဲ့လူတွေကိုပေါ့နော်အကာအကွယ်ပေးရမယ်ဆိုကျမဟိုအစောတုန်းကသူကပြောတော့လေကျမအသက်64နှစ်ကျော်ပြီလေအမေရိကန်မှာဆို64နှစ်ကျော် senior citizen ဖြစ်တာ哦အဲ့တော့ senior citizen ဖြစ်နေပြီဆိုလို့ရှိရင်တဲ့ vulnerable ဖြစ်တယ်ကျမကြည့်လိုက်တဲ့အခါကျတော့ vulnerable ဖြစ်တဲ့ဟာလား senior citizen 60ကျော်လည်းမဟုတ်ဘူးနော်ငယ်တဲ့လူတွေမှလည်းပဲဖြစ်တာပဲပြီးတော့ခရီးသီးတဲ့လူတွေလည်းဖြစ်တာပဲအဲ့တော့ကျမတို့က360 degree ပတ်ပတ်လေ vulnerable ဖြစ်နေတယ်လို့ဟိုကြုံထားရမယ်ပေါ့နော်နောက်ကာကွယ်နေရမှာ24 hours ကိုကိုလည်းကာကွယ်မြောက်လည်းကာကွယ်တဲ့အလုပ်ကိုတော့လုပ်ရမှာပဲ။နောက်တတိယတစ်ချက်ကတော့သူ့ရဲ့ strategy ကတော့သူက spread the wisdom လို့ပြောတယ်။ wisdom ဆိုတာ ਨੇ message နဲ့မတူ knowledge နဲ့မတူအဲ့ဟာကိုကျမတို့ဇီယာလူတွေကသိတိမထားနိုင်ဘူး။တကယ်တမ်းကျတော့ဟိုသတင်းချက်လက်များလေးကိုသိယုံလေးတင်နေဆိုရင်မဖြစ်ဘူး။ကစင်ဂျင်တုံတရားနဲ့ပါ practice လုပ်မှရတာ哦ကျမတို့မြန်မာလူမျိုးအထူးသဖြင့်အာရှလူမျိုးတွေပေါ့ညနေတော့အကြောမှာ behavior change component တွေဟာဒီ knowledge ကနေ practice ကိုရောက်ဖို့ဆိုလို့ရှိရင်သူကမသိဘူးလားဆိုသိတယ်ဘာဖြစ်ရင်ဘာလုပ်ရင်ဘာဖြစ်မယ်ဆိုတာလည်းသိတယ်အဲ့ဒါကိုလက်ခံဆိုတော့လက်ခံတယ်ဒါပေမဲ့လို့မလုပ်ဘူးအဲ့ဒီဟာ barrier ရှိနေတယ်ပေါ့နော်အဲ့ဒါအကျော်မာတာပေါ့အဲဒီမှနေနေတော့တိုက်တွန်းနေတာအသက်ကအပူတစ်ချောင်းမပါတဲ့အတွက်ကြောင့်မလို့အကျော်မာလို့တော့မရဘူးစူးစမ်းပြီးတော့အဲလောက်ကြိုက်အောင်မှဖြစ်ပါတယ်အဲ့ဒီငွေချင်းကပထမဆုံးကြီးပြောလာခဲ့တဲ့ဒီ strategy 3ခုကိုပေးတဲ့အချိန်ခါကကျွန်မလေး in information ကတော့ပြီးမှဖြစ်တော့မယ် information down မှာ information နဲ့မဟုတ်ဘူး wisdom အထည်သွားမှဖြစ်မယ်လို့အဲ့လိုယုံကြည်ပြီးတော့လေ BSC တွေရိုက်တာမျိုးလို့ဒီ talk show တွေရိုက်တာမျိုးလို့လုပ်ခဲ့တာပါ share ကတော့လုပ်ရမှာပေါ့နော်ဒါပေမဲ့လို့ဟိုမဟုတ်တာကို share ဖြစ်တဲ့အခါကျတော့လေလူတွေမှာစိတ်အားဖြင့်ဖြစ်စေအကိုအားဖြင့်ဖြစ်စေထိခိုက်တာကိုပယောမကကြောင့်တော့အဖြစ်မခံနိုင်ဘူးပေါ့နော်မဖြစ်ဖို့ကောင်းပါတယ်ဟုတ်ကဲ့ခင်ဗျာဟုတ်ပါပဲဖြစ်ဖြစ်ကျွန်တော်တို့ဒီ information မြန်မာပြည်အတွက်ကတော့ဒီ information ကိုတောင်မှသူတို့ကဟို selection မလုပ်တော့ဘူးလားတကယ်မှန်တဲ့ information လားအဲဒါမှမဟုတ် noise တွေလားအမှိုက်တွေလားဆိုတာကျွန်တော်တို့ဟိုခွဲကြတာများတယ်လူတော်တော်များဟို Facebook မှာတက်လာပြီဆိုရင်ကြည်လိုက်ဗျာဒီလိုဖြစ်ကြတယ်ဒီလိုဖြစ်ကြတယ်သူတို့စိတ်ဆင်းရဲမယ်ဒေါသထွက်မယ်ဟိုတကယ်ဒီ resource ကဘယ်ကနေလာလဲဆိုတာမျိုးဟိုမရှိဘူးပေါ့နော်အဲ့တော့နောက်တစ်ခုဟို Andy Grace ပြောလို့ wisdom ဖြစ်ဖို့ဆိုနည်းနည်းပိုဝေးသွားပြီသူတို့အနေနဲ့ပေါ့အဲ့တော့အဲ့ဟာအဲ့ wave ကအရင်များတဲ့အတွက်လူတွေကဟိုဒီ society မှာဘာဖြစ်ဖြစ်ဒီ information ထဲမှာတကယ်တမ်းတော့သူတို့ဒီအမြဲတမ်းအစဉ်ဆက်မပြတ်လေ့လာနေတာမဟုတ်ဘူးရှောက်ကြည့်ပြီးတော့ဟိုအတွေးတွေရှောက်ဝင်နေရပါတော့ဒါရတကယ်ကို view site ပို့လို့ရပေါ့မဟုတ်ရင်တို့ချက်ချင်းစိတ်တက်ကြသွားပြီဆိုတာ ਨੇ လူတယောက်မှာစိတ်ဒီ mental ကအရေးကြီးပဲစိတ်တက်ကြသွားပြီဆိုတာ ਨੇ ကျွန်တော်တို့ပြင်ပမှာရှိရဲ့ဒီ virus အကုန်လုံးကကိုယ်စီဝင်လာပို့ကလွယ်ကူသွားပြီအဲ့လိုဒီမှာအကျင်းကဘာပြောလဲဆိုတော့
ဒီလိုမျိုး pandemic ဖြစ်တဲ့အချိန်မှာလည်းမလုပ်ရမယ့်အချက်ကနှစ်ခုရှိပြီးနှစ်မျိုးရှိရတဲ့ပထမပြီးရတော့ political size မလုပ်နိုင်ဘူးငါတို့ democrat တွေရတော့လေငါတို့ republican တွေရတယ်ဒီလိုမျိုး political size မလုပ်နိုင်ဘူး now ဟို politic အရာလည်းအသုံးခံတဲ့ဒီ media station တွေလည်းရှိရလေ okay.ထုတ်တဲ့ voice နဲ့ CNN ကထုတ်တဲ့ voice နဲ့မတူဘူးပေါ့အဲ့လိုဟာမျိုးတွေကြားလို့ရှင်သူက National Broadcaster Public Broadcasting Service ဆိုရဲအဲ့ဒီ PBS ဆိုတာကိုတကယ်အားပြုပြီးတော့ပေါ့နော်သူတို့စင်ကျင်ရတယ်လေဘာဖြစ်လို့လဲဆိုတော့ PBS ကလည်းဘသူရဲ့ဟိုအချိန်အဝါမှမဟုတ်ဘူးဒီပရာဟိတသမားတွေကနေတော့မှသူတို့ရဲ့ foundation တွေကနေထုတ်ပြီးတော့မှ run လုပ်တာဖြစ်ကြတော့လူတွေဟာတကယ်တရားမျှတဲ့အစစ်မှန်တဲ့အတွေ့အများကိုမြင်ကျင်လို့ရှိရင်အဲ့ဒီ public broadcasting service PBS ဆို channel ကိုသွားကြည့်ရတဲ့တငယ်ချင်းကအဲ့လိုပြောတယ်အဲ့ဒါကျမလေးဟဲ့ငါတို့စီမားလေးပဲလေလို့ PSB ဆို public service broadcaster ဆို9ရောက်တော့ပေးထားတာရှိရလေလို့အဲ့9ရောက်ဒါဆိုအဲ့ငါရောက်တာဟို advertisement agency ကနေရောမှာစာမေးရလို့ရက်နေကြရတယ်ဝန်ထမ်းတွေဖြုတ်ကြရတယ်ဒါမျိုးတွေရှိရဲဆိုတော့ကျမတို့မှာဒီသတင်းချက်လက်နဲ့ပတ်သက်တဲ့ media တက်လုံကတော့မကောင်းသေးဘူးလို့ပဲပြောရမှာဖြစ်ပါတယ် now another p ကတော့ popularize မလုပ်ရဘူးတဲ့အခုဒီ facebook ပေါ်ကသာသတင်းတွေကိုဖြန့်ညတယ်လို့ဘာလို့ဆိုရလဲသူကဦးကျင်တာပေါ့နော်သူဦးကျင်သူရဲ့ followers ဘယ်လောက်ရှိရသူမှာ comments ဘယ်လောက်ဟောဘယ်နှယောက်လာပေးထားတယ်အဲ့လိုမျိုးတွေပေါ့ကို popular ဖြစ်ဖို့အတွက်ဆိုပြီးတော့လုပ်တဲ့အခါမှာတခြားလူအတွက်သတင်းချက်လဲဟာအစိတ်အတောက်ဖြစ်သွားတာပေါ့ဒါဆိုရင်ကိုဟာတာဝန်မကြီးတဲ့နိုင်ငံသားဖြစ်တာပေါ့နော် popularize ကဘယ်လောက်တောင်းလုပ်တယ်လဲဆိုရင်ဟိုဒီမှာမယ်လေးတွေကိုလည်းပဲအလွန်တရာမှဟိုခဏကိုကလည်းပဲချုံမောနောက်ပါတယ်လို့ပဲဥနောင်ညာလည်းရှိတဲ့လူဖြစ်စေခြင်းတာအဲ့အကြောင်းမို့ကူညီခဲ့ပါတယ်။အဲ့ဒီအဲမှာတော့နောက်ဆုံးဖိတ်ကြတော့လုံးလုံးမရတဲ့အစုံမှပင်ချွတ်ပြရတယ်ပေါ့ရောက်သွားတယ်ကတော့အဲ့လိုတွေကဆိုလွန်အကြီးရယ်ပေါ့။အဲ့ဒီပူနှလုံးကတော့ကျွန်တော်တို့အများအန်သတိချမှတ်ဖြစ်ပါတယ်။ဒီ virus ဟာ politicize လုံးဝမဲ့အကြောင်းမဟုတ်ဘူး။ Now popular ဖြစ်အောင်လုံးဝမဲ့အကြောင်းမဟုတ်ဘူးဆိုရဲနှစ်မျိုးတော့တိထားမှာဖြစ်တယ်။ကိုယ်တော်လေးရမှာစုံသွားတယ်လေ slam dog လေအဲဒီရရိုက်တဲ့ဒီမင်းသားကပြောသွားတဲ့အထက်မှာပါတယ်လေရုပ်ရှင်ဆိုတာဟာတဲ့ emotionally လည်းဖြစ်ရမှာဖြစ်တယ်လို့တဲ့ intellectual လည်းဖြစ်ရမယ်ဆိုရဲစကားတစ်လုံးကိုပြောသွားတယ်အဲ့တော့ရုပ်ရှင်မှာကျမတို့ကခံစားမှုတွေကိုပေးတဲ့အခါကျတော့ကျွန်တော်ခံစားရတာတွေကျမခံစားရတာတွေကျွန်တော်တို့တွေကခံစားရတာတွေစားဖို့တောက်ဖို့အဆင်မပြေတာနေဖို့ခံဖို့အဆင်မပြေတာရဲ့အကြောင်းတွေပေါ့နော် emotion တွေပဲပြောရတာပြောနေတဲ့အချိန်မှာဟိုဘက်ကနေတော့ intelligence ကလွတ်သွားတာပေါ့နော်အဲ့ဒါကိုကျမတို့ကတော့media သမားတွေမှာတောင်းဝန်ရှိရလို့ထင်တာပဲဟုတ်ကျွန်တော်တို့ဒီလေ့လာတွေဟိုလေ့လာတဲ့အထက်မှာတိလာတဲ့အတီလေးတခုอ่ะဗောနော် IG နဲ့ EJ မှာ IG အရင်မြင့်သွားရင်တချို့อ่ะ EJ နှိမ့်သွားတာများတယ်ဗောနော်ဘာလို့ဆိုတော့သူရဲ့သဘောတရားအဲ့ကောင်อ่ะဒီ IG ဘက်ကိုအရင်ကိုဦးစားပေးရင်သူရဲ့ emotional question ကဘာဖြစ်သွားလဲဆိုတော့ဟိုကျွန်တော်အဲ့ကိုလစ်လူရှုတဲ့ပုံစံမျိုးဖြစ်သွားတာဗောနော်ကျွန်တော်လေးလာများသားပြင်အဲ့လိုမျိုးဟိုဘယ်လိုပြောမလဲနေသွားတာကိုကျွန်တော်တွေ့ရတယ်နေသွားတယ်အဲ့အဲ့ဘက်ကိုအရင်ဦးစားမပေးတော့ဘူးအဲ့လိုမျိုးဒီလိုတော့လည်းမဟုတ်ဘူးထင်တယ်ဟိုကိုချင်းစာစိတ်ကလေးထားလို့ရှင်အကုန်လုံး balance ဖြစ်ပါတယ်ဟုတ်တယ်ဟုတ်အဲသူကလည်း respect ထားမယ်သူများလည်း respect ထားမယ်ပေါ့နော် now ဖြစ်တဲ့အကြောင်းရင်းတွေ root cause ကိုကြည့်တာပေါ့ကျွန်တော်တို့ဘုရားဘာသာဆိုလို့ရှင် root cause ကရှင်းရှင်းလေးပဲကုသိုလ်နဲ့အကုသိုလ်ဖြစ်တဲ့အမြစ်က6ခုပဲရှိရယ်လောဘဒေါသအာလောဘအာဒေါသအာမောဟအဲ့ဒါလေးကိုမြင်လို့ရှင်စိတ်ဆိုတာတော့ရောင်ဆုံးရှိရဲ့ကျမဆိုတာလည်းဒီတိုင်းပဲအတချို့သတင်းချက်လက်တွေကိုဖတ်လိုက်တဲ့အချိန်မှာစိတ်ကြီးကတခါနဲ့မဲသွားတာမျိုးရှိတချို့သတင်းချက်လက်တွေကိုဖတ်လိုက်တဲ့အချိန်မှာလက်ခနဲဆိုအစိတ်ကရဲသွားတာမျိုးတွေလည်းရှိရပေါ့နော်အဲ့လိုဆိုပြန်စင်ကြရတာပေါ့သူ့ရဲ့ root cause ကဘာလဲဆိုတာမြင်အောင်ကြည့်လို့ရှင်တော့ပြန်ဖြေလို့ရပါတယ်အဲ့လိုပဲကိုကိုကိုဆောင်းချောက်ပါမှာပေါ့ဟုတ်ကဲ့ခင်ဗျဟုတ်အဲ့ဆိုရင် Andy Grace ကိုနည်းနည်းအာဟိုတည်ကျင်တာလေးတစ်ခုပေါ့နော်ပြောကြလေးလည်းဖြစ်မဲ့ဟာလေးမေးကျင်ပါတယ်အဲ့ဒါလေးက
ကျွန်တော်အခုဒီကာလပြီးသွားပြီပေါ့နော်ဒီကာလပြီးသွားရင်အရင်လဲ Facebook မှာလူတော်များ hop နေတဲ့မိကုံလေးပေါ့နော်အဲ့ဒါဒီကာလပြီးသွားပြီဆိုရင်အန်ဒီ Grace နေနဲ့တွားကျင်တဲ့ခီးရင်များရှိလားစားကျင်တဲ့အစားစားတွေများရှိလားတွေ့ကျင်တဲ့အဲလူတွေများရှိလားပေါ့ဟုတ်ပထမဦးဆုံးတွားကျင်တဲ့နေရာတော့စပင်းဆိုင်မယ်ဟုတ်ပါဘူးပြန်ဆိုကျင်တယ်လက်သက်ချီသက်ဆိုကျင်တယ်ပြီးတော့ခြေထောက်တွေပါတွေကိုလည်းတန့်ရှင်းအရင်လုပ်ကျင်တာမဟုတ်ဆိုကိုကို၌ဟိုခြေထောက်ကိုဟိုခြေသေးပါတွေညှက်တဲ့အခါကျတော့ခြေဆွဲပါတွေမစင်ဘူးလေအဲဒါကြောင့်မလို့အဲ့ဒီဆိုင်တော့တော့ကျဆုံးပဲပထမဆုံးကိုကတဲရီမရှိအရောင်မရှိပဲနဲ့စက်ပြာရင်းနဲ့လက်တွေတွတ်နေတာကိုစိတ်ညစ်ဆုံးပဲဟုတ်ကဲ့အာအစားကျင်ဆုံးနေရောဘာဖြစ်မလဲအဲ့ဒါမလေးအမြဲတမ်းဟိုတက်တက်လွတ်စားတဲ့လူဆိုလေခက်ခဲမရှိဘူးဗလားဟိုဒီမှာဒီနေ့ဆိုရင်ဒါအင်္ဂါနေ့ဆိုတော့ جماعه တို့ fasting day ဖြစ်တဲ့အတွက်ကြောင့်မလို့အသီးတွေကြီးပဲစားနေပြီဖြစ်ပါတယ်အသီးတွေကလည်းမျိုးစုံရှိနေတာဆိုတော့အစားတောက်တော့ကတော့ကျွန်တိတ်ပြီးတော့ဟိုစားတန်တန်တတာမရှိဟုတ်ဟိုဒီမေကွန်းလေးနဲ့ဆက်ဆက်ပြီးကျွန်တော်သိကျင်တာလေးတခုကဒီတက်တက်လွတ်စားလာတော့ကြာပြီလားအန်ဒီဂရိတ်ဒါ1997အဲ့မတိုင်းတဲနှစ်လောက်ကတော့လေဟိုအသားတစ်ခုတစ်ခုစီကညီရဲ့အနံ့နေမလို့ဆို metabolism ဖြစ်တာပေါ့နော်အဲ့ဒါနဲ့မစားနိုင်တော့တာပါအဲ့လိုနဲ့ဖြည်းဖြည်းဖြည်းနဲ့1997ကျတော့လုံးဝအသားမစားနိုင်တော့အဲ့ဒီကအသီးရစားတဲ့အခါမှာဘာဖြစ်လာလဲဆိုတော့ဟိုဒေါသကြီးတဲ့ဇယိုက်ကဖြည်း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 နဲ့ပါသွားတယ်ဟိုရင်တော့ကတော့ဟိုဝတ္တန်စတူဝတ်စတူကိုစားကြင်လို့ဆိုတော့အောင်မန်းနေရောဟိုတောင်ကြီးအထိတက်ပြီးတော့ကားကိုယ်တိုင်းမအောင်လို့သတ်စားဘူးလေပေါ့နော်ဟဲ့လောဘဒရိုက်ဘောဟာဒရိုက်ရှိပါတယ်ဒါပေမဲ့အဲ့ဒီဟာတွေကတကယ်ပဲဖြစ်နေပါသွားတော့ဒေါသလည်းနည်းနည်းလဲသွားတယ်လို့ထင်ပါတယ်ဟုတ်ကဲ့အဲ့တော့ဒီတက်တက်လို့လဲစားတယ်ပြီးရင်လေ့ကျင့်ခန်းလည်းလုပ်တယ်ဆိုပြီးရှေ့မှာလည်းပြောသွားတယ်ဆိုတော့လေ့ကျင့်ခန်းကတော့ပုံမှန်ပဲနေ့စဉ်လုပ်တာပေါ့ဟုတ်ကဲ့ရှင်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ခင်ဗျအဲ့ဆိုရင်နောက်ဆုံးမိကွန်းလေးရကိုကိုတွေ့ကျင်တဲ့သူကဟောဘယ်သူတွေညာတွေ့ကျင်တယ်အဲဒီမှာသိတော်လေးဟိုရမယ်လူတော့သိမရှိဘာလို့လဲဆိုတော့တမီးကလည်းပဲတစ်ချိန်လုံးဟိုဗီဒီယိုကောခေါ်နေကြတာလေအဲချင်းလေးလည်းပဲဒီလိုပဲကွန်ဖရင့်စင်းမီတင်းလောက်တန်းဟာလေးလောက်ကြတယ်ပြီးတော့တရားနဲ့တရားကအဆက်အသွယ်မပြတ်ပါဘူး Viber ရော WhatsApp ဆိုလို့ application ဆီကနေတစ်ဆင့်ပြီးတော့ devices တွေပေါ့နော် Gmail ရောပါတော့တယ်လေပဲ information share လုပ်တာဖြစ်တယ်လို့ကျွန်တော်တို့ကျွန်တော်တကဘာလုံးဝတင်ငယ်ချင်းနေနဲ့အဆက်အသွယ်မပြတ်ပါဘူးဟုတ်ကဲ့ဟုတ်ကဲ့ခင်ဗျာဟုတ်အဲ့ဆိုရင်ကျွန်တော်တို့ဒီ season လေးရဲ့နောက်ဆုံး season ဖြစ်တဲ့အခု online မှာကြည့်ရှုနေတဲ့တူတယောက်ချင်းတွေရော Anigrace ရဲ့ပေးသက်တွေအကုန်လုံးအတွက်ကိုပေါ့နော်ဒီမြန်မာနိုင်ငံအတွက်စုမွန်ကောင်းလေးရောအကြံပေးလေးရောပေါ့နော်ဒီ corona virus နဲ့ပတ်သက်ပြီးတော့အားလေးဆုတောင်းပေးပါအောင် Anigrace ကျွန်တော်ဒီကာလအရတသက်လုံးမဟုတ်ပါဘူးတစ်ချိန်ကြာလို့ရှင်ပြီးသွားမှာပေါ့နော် post covid 19ဆိုတဲ့ကာလတစ်ခုကိုရောက်တဲ့အခါကျရင်ကိုစိတ်တည်လူတည်နဲ့ရင်ဆိုင်နိုင်ဖို့အတွက်နောက်တစ် wave တစ်ခုမှာပေါ့နော်လှိုင်းလုံးမောင်းနေနှာခေါင်းလေးပေါ်ပြီးတော့လိုက်ကောင်းနိုင်ဖို့အတွက်ကိုစဉ်းစားစဉ်းကျင်ဉာဏ်ပြည့်စွာနဲ့ကျန်းမာစွာနဲ့ပြင်ဆင်ထားကြပါလို့ဟုတ်ကဲ့ခင်ဗျာဟုတ်ကျေးဇူးတင်ပါတယ်အားလုံးကိုစားအန်ဒီဂရိတ်ကိုလည်းကျေးဇူးတင်ပါတယ်အခု line ပေါ်မှာကြည့်နေတဲ့တူတယောက်ချင်းစီကိုလည်းကျွန်တော်ဒီကနေ့ကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ်အန်ဒီဂရိတ်လည်းတိတဲ့အများကြီးကျက်မာပါစေအဲကိုချစ်တဲ့အလုပ်တွေလည်းအများကြီးလုပ်နိုင်ပါစေအဲပြီးတော့ဟိုပညာရတွေလည်းအများကြီးလေ့လာနိုင်ပါစေလို့ကျွန်တော်ဆုတောင်းပေးပါတယ်ကျေးဇူးတင်ပါတယ်ပြောဖို့ရှိတာပါဟုတ်ကဲ့ဟို March လမှာရရတော့မယ်ဆိုတော့ဟာကြားလိုက်တယ်ကျွန်တော် Duo Link ဆိုတာလေးတစ်ခု download လုပ်တယ်လုပ်ပြီးတော့အဲ့ဒီမေးနေပြီဖြစ်တဲ့ French ပေါ့နော်စာလုံးလေးကိုပြန်ပြီးတော့နေ့တိုင်းနေ့တိုင်းပေါ့ everyday 5 minutes or 5 to 15 minutes ကိုပြန်ပြီးတော့တင်ပါတယ်ဒီလိုမျိုးနဲ့လည်းပဲကိုယ့်ရဲ့အုံနောက်တွေကိုပေါ့နော်အလတ်ဖြစ်အောင်လုပ်ထားခဲ့ပါတယ်ကျွန်မရဲ့ပိသက်တွေကိုကျွန်မဟာစောင့်ရှောက်ချင်ပါတယ်ကျွန်တော်ပိသက်တွေအသက်မီးတွေလည်းကျွန်မစောင့်ရှောက်ချင်ပါတယ်အခုလိုမျိုးပြန်ရေးပေးတဲ့အတွက်ကြောင့်မို့လဲကျေးဇူးများကြီးတင်ပါတယ်ဆရာမျိုးဟုတ်ကဲ့ခင်ဗျာဟုတ်အဲကျွန်တော်ကလည်းအမြဲတမ်းယူတည်လေးစားလျက်ပါကျွန်တော် Andy Grace ကိုလည်းအမြဲတမ်းလေးစားပါတယ်ပေါ့နော်အဲ့တော့အာကျွန်တော်တို့ဒီဒါကြီးပြီးသွားရင်ကျွန်တော်လည်း training နေ seminar တွေမှာပြန်တွေ့မယ်လေအပြင်မှာဟုတ်ကဲ့ပါခင်ဟုတ်အဲ့ဒါဆိုဘာပဲပါနော် Andy Grace ဟုတ်